Okay TBH Labs နဲ့ကြိုဆိုပါရစေဖုန်းတွေကအရင်နှစ်တွေကထက်2ဆလောက်ဈေးကြီးလာတဲ့အချိန်မှာအခုခေတ်3သိန်းဝန်းကျင်ဈေးကနေဘာတွေရနိုင်မလဲအဲ့ဒါကို Itel ရဲ့ S23 ဆိုတဲ့ကောင်လေးနဲ့ showcase လုပ်ပေးမယ်ဘယ်ဟာတွေမိုက်မလဲအားနည်းချက်ဘာတွေရှိမလဲချက်ကြည့်လိုက်အောင်ဖုန်းဒီဇိုင်းတွေကနောက်ပိုင်းမှာထပ်လာတယ်ပေါ့နော်တစ်ခုနဲ့ပုံစံတွေထပ်လာတယ်ကြည့်ရဆွဲဆောင်မှုမရှိတော့ဘူးဘလောက်ပဲပုံစံတွေပြောင်းပေါ့နော်ကင်မရာထားတဲ့နေရာတွေထားတဲ့ပုံစံတွေကဒီနားတွေမှာပဲပတ်ချလေရိုက်နေပြီအထူးသဖြင့်ကျွန်တော်တို့ budget ဖုန်းတွေမှာဆိုလို့ရှိရင်ဒါပို့ပြီးတော့တိတာတယ်ပို့ဆိုးတယ်ပေါ့အဲ့ဒါကိုအသစ်အဆန်းပြန်ဖြစ်ဖို့အတွက်ကိုဖုန်းရဲ့နောက်ဖက် back cover ပေါ့နော်အဲ့ကောင်ရဲ့ texture ကိုပြောင်းတာတွေပြီးတော့ဒီ gradient pattern တွေထည့်တာတွေလုပ်လို့ရှိတယ် Itel ကကြတော့အဲ့လိုမဟုတ်ဘဲနဲ့ तू ကနေပူထဲမှာအယောင်ပြောင်းတဲ့ UV color changing plastic ကိုသုံးလာတယ်တခြား brand တချို့ကလည်းဒီလိုဖုန်းတွေလုပ်ဖူးတယ်ဆိုပေမဲ့ကျွန်တော်တို့သိသလောက် budget ဖုန်းတွေမှာတော့ color changing back ပါတာဒီ Itel ရဲ့ S23 ကပထမဆုံးဖြစ်လိမ့်မယ်။သူကနေအောင်အောက်မှာဆိုလို့ရှိရင်အဖြူရောင်ကနေပြီးတော့ပန်းရောင်ခက်ဖြက်ဖြော်လေးကိုပြောင်းတယ်။တခုရှိတာကအဖြူရောင်ကနေပဲအဲ့လိုပြောင်းတာ။ကျွန်တော်တို့စီကိုရောက်နေတဲ့အမဲကတော့အရောင်မပြောင်းဘူးပေါ့နော်။နောက်တစ်ခုကအမဲကကင်မရာဘက်နားက glossy cut out လေးကတော်တော်လေးတိတာတယ်။ကျွန်တော်တို့ကပဲ minimal ဖြစ်တာကိုကြိုက်လို့တော့မပြောတတ်ဘူး။အဲ့လိုဖြစ်နေတာကိုတော့အရန်ကြီးသဘောမကျဘူး။အဖြူမှာတော့ဒီပြောရလောက်အောင်မသိတော့ဘူးပေါ့နော်ကျွန်တော်ထင်ကတော့ဒီ UV color changing လဲပါတယ်ဒီဇိုင်းမှာလည်းနည်းနည်းလေးပို့ပြီးတော့တက်ရက်တယ် minimal ဖြစ်တဲ့အဖြူကတော့လူကြိုက်ပုံများလောက်တယ် Okay ဆိုတော့သူ့ရဲ့ material တွေအကြောင်းဆက်ပြောမယ်ပေါ့နော်သူက plastic bag plastic frame ပဲဒါပေမဲ့3သိန်းအောက်ဖုန်းတစ်လုံးအနေနဲ့ build quality တော်တော်လေးတက်ရက်တယ်တောင်းတင်းလေးရှိတယ် flat frame ကိုမှအနောက်ဘက် back cover မှာလည်းသူက cuff မလုပ်ထားတဲ့အတွက်သူက4000ဆန်ဆန် boxy shape ဘက်ကိုသွားတယ်အရင် boxy ဖြစ်တဲ့အတွက်သူက comfortable တိတ်မဖြစ်ဘူးကန်ရတာလက်နည်းနည်းလေးထောက်တယ်ပေါ့နော်ဒါပေမဲ့ cover တက်ကင်မယ်ဆိုလို့ရှိရင်တော့အဆင်ပြေတယ်ဖုန်းရဲ့အောက်ဘက်ချမ်းမှာ 3.5mm jack ရဲ့ type C port ရဲ့ down firing speaker ရဲ့ပါမယ် type C ကအာသွင်းမို့10 watt ပဲ support လုပ်တယ်ပေါ့နော် speaker ကလည်းအတန်တော်တော်ကျဲတယ်ဒါပေမဲ့အဆုံးထိဖွင့်မယ်ဆိုလို့ရှိရင်တော့ distortion နည်းနည်းလေးရှိတယ်နည်းနည်းလေးဆူတယ်ပေါ့နော်ဒီဈေးပတ်ဝန်းကျင်ဖုန်းတွေမှာတူနေကြပုံစံပဲပေါ့ stereo မဖြစ်တာကိုတော့တွားပြီးတော့အပြပြောလို့မရတော့ဘူးနောက်ဘက်က cover ကိုသူက texture ထည့်ထားပြီးတော့ matte finish လေးလုပ်ပေးထားတဲ့အတွက်သူကလက်ရမထင်ဘူးအဲ့ဒါလေးကတော့သဘောကျတယ်ဒီ camera back ရဲ့အောက်မှာ50 megapixel ultra camera လို့ရေးထားတာကတော့တိတ်မမိုက်ဘူးပေါ့နော်ပြီးတော့ဒီ power button နဲ့ fingerprint scanner ပါတဲ့ power button ကနှိပ်ရတာတော်တော်လေးမာတဲ့ပြင်လုံလောက်တဲ့အမြင့်မရှိဘူးပပကက်ကက်လေးဖြစ်နေဆိုနှိပ်ရတာနည်းနည်းလေးခက်တယ်ဒီတဲ့နည်းနည်းလေးပို့ပြီးတော့မြင့်ပေးထားလို့ရှိရင်ဒါမှမဟုတ်ခလုတ်ကိုပျော့သွားအောင်လုပ်ပေးထားလိုက်ရင်ဖြစ်အများကြီးပိုအဆင်ပြေနိုင်တယ် Okay အရှိတ်ဘက် display ကသူက 6.6 inches ကိုမှ 720p IPS LCD 90Hz ဖြစ်နေတာရယ်ပြီးတော့ IPS panel သုံးပေးထားတာရယ်ဒီဈေးမှာမိုက်တယ် brightness က outdoor usage အတွက်ကနည်းနည်းလေးမှိန်တယ် viewing angle လည်းအရန်ကြီးမကောင်းဘူး color တွေကကျတော့သူကအရန်ဆိုတဲ့ bus ဆိုတာမျိုးထက်နည်းနည်းသဘာဝဆန်တဲ့ natural ဘက်ကိုရောက်တယ် setting ထဲမှာ color ပြန်ချိန်ဖို့နေရတော့မပါဘူးရဆိုတော့ vivid လိုမျိုးဒီ saturation ဘာညာပြန်တင်လို့မရဘူးပြောရရင်တော့ display ကို 90Hz ဖြစ်နေတာကလွဲလို့ရှိရင်တော့အရန်ကြီးတော့အားရတဲ့အထက်မှာမပါဘူးဒါပေမဲ့3သိန်းလေဟုတ်တယ်မလားပါဒီတက်ပို့ပြီးတော့မျှော်လင့်လို့အများကြီးမရတော့ဘူး 90Hz မှာသုံးရတာချောချောမွေ့မွေ့ရှိတယ်ပြီးတော့ ghosting ဖြစ်မနေတာလေးနဲ့ပဲတော်တော်လေးဟုတ်နေပါပြီတခြားဒီဈေးဝန်းကျင်ဖုန်းတွေမှာလည်းဒီလို display တွေပဲများတယ် performance အတွက်ကို Unisoc ရဲ့ Tiger T606 ဆိုတဲ့12 nanometer SoC ကိုသုံးထားတယ်သူနဲ့အနည်းဆုံးပြောရမယ်ဆိုရင်ကျွန်တော်တို့ဟိုးရင်တုန်းကထွက်ခဲ့တဲ့ဒီ Snapdragon 662လောက်နဲ့ performance ကတွားညီတယ်ဒါကျွန်တော်တို့စမ်းကြည့်သလောက်မှာသူက 720p 90Hz ကိုထစ်နေတာမျိုးစောင့်ရတာမျိုးမရှိဘူး loading ကောင်းကောင်းလုပ်ပေးနိုင်တယ် Mobile Legends ဆော့ကြည့်တာမှလည်းအဆင်ပြေတယ်သူက high graphics high frame rate မှာထင်းငေါ့နေတာဘာညာမျိုးမရှိဘူးတော်တော်လက်လေးရှိတယ်ပေါ့နော် 720p မှာမဟုတ်လို့ဒီလောက်ထိအဆင်ပြေနေတာဖြစ်နိုင်တယ်ဘာပဲဖြစ်ဖြစ်သူ့ဈေးမှာတော့ပြန်ရတဲ့ performance ကမဆိုးဘူးလို့ပြောရမှာပဲ RAM ကကြတော့ 8GB plus virtual RAM 8GB နဲ့ storage 128GB ရတာလေဒီဈေးမှာတော့ပြောရမှာဆိုကျွတ်စင်ကြီးပဲသဘောကျစရာပဲပေါ့နော် Mobile Legends တပွဲဆန်းဆော့ပြီးတဲ့အချိန်မှာဖုန်းကခဏနွေးလေးတော့ဖြစ်လာပေမဲ့ဒီအပူလွန်ပြီးတော့ထစ်တာတွေငေါ့တာတွေအဲ့လိုမျိုးတွေမကြုံရဘူးတာမန်ပိုင်းအဆင်ပြေပြေပဲဆိုတော့ခင်ဗျားတို့ကဒီ normal user ကိုမှ Mobile Legends မျိုးတစ်ခါတလေတပွဲနှစ်ပွဲလောက်ဆော့တတ်တဲ့သူ hardcore မဟုတ်ဘူးဆိုလို့ရှိရင်ဒီ performance ကလုံလောက်တယ်တခြားဘယ် game တွေမှာဘယ်လို setting တွေဆော့လို့ရမလဲဆိုတော့ကျွန်တော်တို့ဒီမှာစမ်းပြထားတယ် Okay battery ကတော့တော်တော်လေးခံတဲ့ထဲမှာပါတယ်ဒီကောင်က 9000 mAh ဖြစ်နေတဲ့အပြင် low performance SoC ဖြစ်တဲ့အတွက်အားအရင်မစားဘူးပေါ့နော် 720p display ဖြစ်နေတာလည်းပါတယ်ဒါပဲပြော normal usage မှာတရက်ခွဲလောက်ရတယ်ဆိုတဲ့အခြေအနေကအားရစရာပဲချွတ်ချွတ်တက်တက်သုံးမယ်ဆိုလို့ရှိရင်2ရက်ကျော်လောက်ခံမဲ့သဘောမှတော့မရှိတယ် Okay camera သူက50 megapixel main camera ကို 0.3 megapixel depth sensor နဲ့တွဲထားတယ်မနှောက်ဘူး
တကယ် spec sheet မှာက 0.3 megapixel လို့ရေးထားတာပြောရဆိုရင်တော့ပါတယ်ပေါ့ဗျာပိတ်ပြီးတော့ portrait ရိုက်ကြည့်တဲ့အချိန်မှာလည်းဘာမှတော့မထူးသွားဘူးโอเคထားပါတော့ selfie က8 megapixel ပါမယ်အနောက်ကဒီ50 megapixel ultra camera ဆိုတာဘယ်လိုနေသလဲ AI နဲ့ဖွင့်ရိုက်တဲ့အချိန်မှာအခုပြထားသလိုမျိုးပန်းကိုလုံးဝခံရမ်းအောင်ပြောင်းပလိုက်တာမျိုးဟာဒီတဘာဝတိတ်မကြတဲ့ over saturated look ထွက်တယ်အဲ့ဒါကိုပိတ်လိုက်လို့ရှိရင်တော့ပုံမှန် budget phone တွေမှာမြင်နေရကြ quality ပဲဒီတွေပါတဲ့လောက်ပါတယ်လိုအပ်တဲ့ထက်နည်းနည်းပိုပြီး sharp ဖြစ်တယ်အရင်အများကြီးတော့မပြောနေတော့ဘူးပေါ့နော်ကျွန်တော်တို့ test shot လေးတွေကိုဒီမှာတစ်ချက်ပြပေးထားမယ်အဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းရဲ့အဓိကအားသာချက်ကအားတော်တော်လေးခံတယ်အလုပ်ဖုန်းအနေနဲ့ထားပြီးတော့3-4ရက်လောက်အားမသွင်းမင်းနဲ့ standby ပစ်ထားလို့ရနိုင်တယ်ပေါ့နော် performance ကလည်းဒီဈေးဝန်းကျင်ထဲမှာဆိုလို့ရှိရင်မဆိုးဘူး display ကပုံမှန်ပဲဒီနေရာမှာ 10W charging ဆိုတာကိုတော့တိတ်အားမရဘူး UV color changing ဘာညာပါတာကလည်းဒီဈေးမှာတော်တော်လေး cool ဖြစ်တယ်ကင်မရာကောင်းမယ်ထင်ပြီးတော့ဝယ်တာမျိုးတော့မလုပ်နဲ့ပေါ့နော်ဒီဈေးဝန်းကျင်မှာကင်မရာကောင်းဖို့ဆိုတာတခြားမင်းဆင်းရိုက်မှာပဲရလိမ့်မယ်ဟုတ်ရောတခြားမင်းဆင်းရိုက်လည်းမရဘူးကွာနော်တခြားမင်းကဘလောက်ကြွန်ကင်မရာမှမကောင်းနေတာဘယ်လိုလုပ်ဆိုတော့ခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲဘာတွေကိုမိုက်ပြီးတော့ဘာတွေကိုအဆင်မပြေဘူးလို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းမိသားလို့ရပါတယ် okay နောက်နေ့မှတွေ့တော့